တကယ်တကယ်လူတင့်တဲ့နေရာလေးတွေပေါ့နော်ပိုလူပေးပါလို့မရှိစင်ရတာတွေပေါ့နော်ဆိုတော့တနေ့လုံးမှာတနေ့စားရတဲ့ဟာမျိုးဥမှာသက်ဆိုင်မရှိဘူးစေယုံတက်နေရတာဟာမျိုးအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးမှာလူပါစေဆက်စီဘက်ကတော့နေပေါသွားဖို့များမယ်ပေါ့နော်ဆိုတော့အခုနောက်ပိုင်းလဲဟိုရိုးရိုးရှင်းရှင်းလေးနဲ့တက်နေပြီဆိုတော့လေနည်းနည်းလေးပေါ့နော်ဟိုပြိတက်တွေအများကြီးမချမပြကျင်တော့ဘူ
ပြောတာကလေဘာနဲ့မှမတူဘူးကွာဒီနှစ်ကဘာထူးခြားလဲဆိုမိဘစီရလဲလက်ဆောင်ပစ္စည်းပို့ရအမေတို့စီရပေါ့နော်နေရလဲအထူးထူးဆန်းဆန်းလေးတွေပေါ့နော်ကိုတို့ကထူးဆန်းနေအဲ့လိုမျိုးလေးဒီနှစ်ကတကယ်ကိုမမတ်ရပါဘူးလေနှစ်ထောင်၂၀မှာပေါ့နော်ဟိုဒီစင်ပြောပြပြအောင်လဲဟိုပေါ့နည်းရင်းကျက်လာတယ်ပေါ့နော်ရင်တော့လို့မဟုတ်တော့ဘူးပေါ့နော်စကားပြောတာလေးရဆိုရင်းကျက်လာတယ်ဆိုတော့တဖြည်းဖ